အရာရီတိုင်းမြန်အောင်မြို့နယ်ထဲမှာ H1N1 လို့ခေါ်တဲ့ရောဂါဖြစ်ပွားသူဩဂတ်လ၁ရက်နေ့အထိမရှိသေးဘူးလို့မြန်အောင်မြို့ပြည်သူ့ဆေးရုံအုပ်ကြီးကပြောဆိုလိုက်ပါတယ်။ဒီသတင်းကိုဥက္ကဋ္ဌကြီးကပေးပို့ထားပါရရှင်။မြန်အောင်မြို့မှာဇူလိုင်လအကုန်အထိ H1N1 လို့ခေါ်တဲ့လူတုံ့ကွေးရောဂါမရှိသေးဘူးလို့ဩဂတ်လ၁ရက်နေ့မှာပြုလုပ်တဲ့ H1N1 ရာသီတုံ့ကွေးရောဂါမြို့နယ်အဆင့်အသိပညာပေးရှင်းလင်းပွဲမှာအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။ဒီဆိုရင်ကျွန်တော်မမီးလောက်ခုချိန်ထိတာမှာဒီလိုင်လာထဲမှာရိုးရိုးတုပ်ကွေးလေးတွေနည်းနည်းအိမ်မှာကူရတာဆင်မပြေလို့နှုံးလို့ပြုလို့ဆိုပြီးလာတက်တာပေါ့။ဆက်ကားရောက်ကနေ20လောက်ပြီးတော့ရှိတယ်။အားလုံးကကျွန်တော်တို့ပြည်ထောင်ပုံစံမျိုးတော့ဖြစ်သွားကြတယ်။အားလုံးကကျွန်တော်တို့3ရက်ကနေ4ရက်ပေါ့။ဒါမှကြီးမန်စီးလေးတွေပြေးပြေးကျွန်တော်အားသေးလေးတွေနဲ့နော်ပလင်းလေးတွေချိန်ပြလိုက်ကြည့်တယ်။အားလုံးကကောင်းပါလား။ခုလက်ရှိချိန်တွေတော့ကျွန်တော်တို့ဒီမှာတော့တိုက်နေရောပြနေရောဒီမြန်မာနိုင်ငံလက်ရှိလမ်းကြောင်းယောဂပို့ဖြစ်ပြီးတော့အခုလိုမျိုးအချောရရနဲ့ဆင်းသူတို့ကျွန်တော်အချက်စင်ကိုပို့ရတာရယ်။နောက်ပြီးတော့ DG ပေါ်ကျွန်တော်စစ်စစ်ပြီးတော့ပို့ရတာ။ဒါဆိုတော့ပြောရဲဆူလိုက်ကုန်လိုက်။အနေအမှာဆူလိုက်ကုန်လိုက်ကြားလာတယ်ကျွန်တော်ဝင်ဆင်းပြီးတော့လောရတာတော့အခုချိန်ထိတော့ကျွန်တော်သိသွားတော့မရှိသေးပါဘူး။ရာသီတကွေးယောဂမျိုးနယ်အဆင့်အသိပညာပွဲကိုဩဂတ်လ၁ရက်နေ့ကမြောင်မြို့ပြည်သူ့ဆေးရုံအစည်းအဝေးခန်းမမှာပြုလုပ်ခဲ့တာဖြစ်ပြီးဒီခန်းနာကိုဒုတိယမြို့နယ်အုပ်ချုပ်ရေးမှူးဦးကျော်မိုးလေးနဲ့သက်ဆိုင်ရာဌာနတွေတက်ရောက်ခဲ့ကြပါတယ်။မြို့နယ်ကျန်းမာရေးဦးစီးဌာနမြို့နယ်ဆရာဝန်ကြီးဒေါက်တာမောင်မောင်ချစ်ကလည်း H1N1 ကူးစက်နိုင်တဲ့အခြေအနေနဲ့ကူးစက်မခံရအောင်ကာကွယ်ရမယ့်နည်းလမ်းတွေရှင်းပြခဲ့ပါတယ်။တုပ်ကွေးလို့ပါ။ကျက်ပါပြင်လဲကျက်တုပ်ကွေးပေါ့။ဒါဆိုဗာလိတွေပေါ့လို့တုပ်ကွေးကတော့တုပ်ကွေးတွေကြီးပဲပုံမှန်။တုပ်ကွေးတွေကလည်းအလွန်တန်များတယ်ပေါ့။ကျွန်တော်တို့က H2N လို့ဆိုရတယ်ဒါတော့ကျွန်တော်တို့က technical တန်းနေပြတယ်ကျွန်တော်တို့သိစိတ်တော့မရှင်းတော့ဘူးပေါ့။ H ကဒါ C ရ H ကဟင်းအင်္ဂလိပ်လိုနေလို့ပေါ့လေ။ဗိုင်းရပ်စ်ရဲ့သူကမျက်နှာပြင်မှာရှိတယ်။သူတို့ရဲ့ဟိုကာဗာလိတွေပေါ့နော်။အဲရောယူလိုက်တော့ H ကကျွန်တော်တို့သိသလားတော့ H က16မျိုးရှိပါတယ်။H1234519တရားပါပြီ။အဲဒါကကျွန်တော်တို့9မျိုးလား8 H က18မျိုးဟုတ်တယ်။အဲငါ9မျိုးဆိုပြီးတော့တွဲလိုက်ရင်ကျွန်တော်တို့ကအတွဲပေါင်းများစွာထွက်လာပါပြီ။နောက်ကြရင်လည်းကျွန်တော်တို့ H1 နေပြီးတော့ H15 လို့ပါလို့ပေါ့။ H အောက်ကနောက်ကလည်း N1 ဖြစ်မလား5ဖြစ်မလား9ဖြစ်မလားကျွန်တော်တို့ဖတ်စာလဲအောင်ရွေးလိုက်မယ်ဆိုရင်တုပ်ကွေးကလည်းဒါဒီနှစ်ပြီးတော့နောက်နှစ်ကျွန်တော်ရေးမေးတယ်လို့ပဲဟိုမပြောကောင်းမဆိုကောင်းပေါ့။ဒါအန်ရရှိလိုက်တယ်ပေါ့။အဲအဲတိုင်းထဲမှာတော့ပသိညောင်တို့ဒေသရဲပန်းတနော်ကျုံကျော်ဖြာပုံနဲ့ရေကြီးမြို့နယ်တွေမှာ H1N1 လူနာ73တွေ့ရှိခဲ့ရပြီး6ဦးသေဆုံးမှုရှိခဲ့လို့တိုင်းဆိုရရဲ့ထုတ်ပြန်ချက်အရသိရပါတယ်ကျွန်တော်ကိုကိုကြည်ပါ